ပြောနေတဲ့တရဗိရာသကတံလိလာတဲ့ပညာယဖိုနက်တစ်တရဗိရာပညာယတရဗိရာပညာရှင်ကြီးကတော့ဤသံတရဒံကိုလိလာတဲ့အခါမှာဤသံတရဒံကိုဖွင့်ဆိုတဲ့အခါမှာကိုပြီးတော့မြင်တာထင်တာအောင်လက်တွေ့ကြကြဖွင့်ဆိုတယ်လို့ပြောရမှာတရဒီမိဘသာယတိနိုင်နေဆိုရင်လုံးနေ ဘီဝဲနဲ့တရဘယ်လိုဖြစ်တယ်လဲကြီးဘယ်လိုဖြစ်တယ်လဲဆိုတဲ့ပုံစံနဲ့ဖွင့်ဆိုလို့ရှိပါနော်အဲလိုဖွင့်ဆိုတဲ့အခါမှာသကတန်ကြီးဖြစ်ပေါ်လာပုံပေါ့သကတန်ကြီးဖြစ်ပေါ်လာပုံဒီစားဥစ္စာမရှိသေးတဲ့တားပါဒီလိုဒီပုံစံခေါင်းပုံနဲ့ဒီပုံစံနဲ့ဖွင့်ဆိုလို့ရှိပါအဲ့တော့သကတန်ကြီးဖြစ်ပေါ်လာပုံကိုလက်တွေ့ကြကြဆိုတော့လူတွေရဲ့သကတန်ကြီးဖြစ်ပေါ်လာပုံပြောတဲ
နေတော့ဒီခေါင်းထိအဲ့ဒီအထက်ပိုင်းကိုပုံစံပြုတ်ပြီးတော့ဖွင့်ဆိုလေးရှိပါတယ်နော်အဲ့တော့တမန်အားဖြင့်ပြောရရင်တော့အဲ့တော့လူတွေရဲ့ဇဂတံဖြစ်ပေါ်ပုံပြီးတော့ပြောခဲ့တဲ့အတိုင်းပဲဘယ်လိုဥပမာပေးလေးရှိလဲဆိုရင်လေတိုက်နေတဲ့အချိန်မှာဖြစ်ရနေဒါစီတခုချက်လိုက်လို့ရှိရင်လေတိုးတဲ့အခါကျတော့အတန်ကြီးတယ်နော်တိရကလေးတွေလည်းလေတိုးသွားတဲ့အခါတိရကလေးတွေရှဲရှဲနဲ့အတန်ကြီးတယ်ဒါတိရကလေးတွေတည်ဆုံနေတယ်စသဖြင့်ခရီးဆရာတွေဖွဲ့ကြတယ်တိရတွေပါလို့အတန်ကြီးလဲလေတိုးလို့လေလန်းရောက်မှရှိရနေကန့်လန့်ဒါစီလို့အတန်ကြီးအဲ့တော့လူတွေရဲ့စေတံဖြစ်ပုံကလည်းအဲ့ဒီသဘောပါဒီလိုတွေကပုံမှန်အသက်ရှူသွင်းနေအစုတ်တွေကလေပြန်ထုတ်တယ်ရှူသွင်းနေပြန်ထုတ်တယ်နော်ဒါပုံမှန်အသက်ရှင်နေတဲ့မြတ်ကာလပတ်လုံးဝိယမနလုံနေရတယ်လို့အဲ့ဒါရပ်သွားရင်ပေးမှာပေါ့နော်အဲ့ဒီအသက်ရှင်သွင်းခြင်းပြန်ထုတ်ခြင်းဆိုတာလူတွေအတွက်အများကြီးရေးကြည့်ဒီအသက်ရှင်သွင်းလိုက်တဲ့အခါမှာအဆုတ်သေးကိုလေရောက်နော်အဲ့ဒါကိုအလွယ်တကူအဆုတ်လေလို့ခေါ်မယ်ပေါ့အဆုတ်လေအဲ့ဒီအဆုတ်လေကဒီလေလန်းချောင်းတစ်ယောက်ပြန်တက်တက်လာတော့ဗဇက်ထဲမှာဗာဒီနဲ့သွားကြည့်အကောင်တို့သွားတော့ရှာတော့အဲ့ဒါတွေနဲ့သွားထိနော်အဲ့ဒီအကောင်တွေသွားနေရှာနေနော်အကောင်ဝါရှာစသည်ပြေနော်ဒါတွေနဲ့သွားတွေ့အဲ့ဒါတွေကိုယုံရခြုံပြီးတော့ပညာရှင်တွေကဇဂတံဖြင့်အင်္ဂါတွေလို့ခေါ်တယ်ဇဂတံဖြင့်အင်္ဂါအဲ့တော့ဇဂတံအကြောင်းပြောတဲ့နေရာမှာအဆုတ်လေနဲ့သကတံပြည့်အင်္ဂါတွေထိတွေ့ပြီးတော့သကတံဖြစ်တယ်လို့ဉာဏ်ရှင်တွေပြောကြအဲ့ဒါပြတဲ့ဉာဏ်ရှင်တွေပြောကြဒါအခြေခံသဘောပါခုနလိုလေလန်းရောင်းတစ်ယောက်မှာအတားအဆီးဖြစ်တဲ့အခါမှာအတန်ကြီးလို့ဆုတ်ကတက်လာတဲ့လေကသကတံဖြစ်တဲ့အင်္ဂါစိတ်ပဲမြင်သွားထီတော့အတန်ကြီးတာဒါသကတံရဲ့သဘောအဲ့ဒီအတန်ကြီးကိုလူတွေကသကတံဖြစ်နေခံနေကြရတာပဲဘယ်ဘာသာစကားမဆိုလူတွေရဲ့ကိုယ်အင်္ဂါစိတ်ပဲကဒီပုံစံအဲ့ဇဂတန်ဒီကိုဒီဘုံဒီနည်းတိုင်းဖန်ပြီးတယ်ဆိုတဲ့ပေါ့အဲ့အဲ့လိုဖန်ပြီးတဲ့နေမှာဘာတွေအရေးကြီးတယ်လဲကြီးရတရတွေဖြစ်ဖို့အတွက်ဘာတွေအရေးကြီးတယ်ပြီးတော့ပြောလို့မရှိတဲ့နည်းနည်းလေးကိုယ်နဲ့စိမ့်နေအသုံးအနှုန်းတစ်ခုတရဗိဒပညာရှင်တွေကပြောပါတယ်အဲ့ဒါဘာလဲဆိုတော့အတန်ကျိုးလို့ခေါ်အတန်ကျိုးအတန်ကျိုးဆိုတာတပည့်တော်ဇာမန်အားဖြင့်အတန်ကျိုးအကြောင်းပြောလို့မရှိပါဘူး။ညီမတရာစာဟုတ်တွေလည်းမပြောပါဘူး။သူတို့ကတော့အဲ့ဒီအတန်ကျိုးအကြောင်းပြောတယ်။အတန်ကျိုးကဘာလဲဆိုတော့ဒီလေချောင်းထဲမှာလေမျိုးထဲမှာဒီလိုအကြောင်းရင်းလေးရှိရှိရစုတော့နောက်ကကွဲနေတယ်။အကြောင်းရင်းလေးနှစ်မျိုးနော်အဲ့ဒါကအတန်ကျိုးလို့ခေါ်တယ်။ရှိရစုပြီးတော့နောက်ကကွဲနေတဲ့ဒီလဲမျိုးစဲလဲပင်ဘဝနဲ့ငုံကြည့်ဒီလိုအတန်ကျိုးနှစ်ခုတွေ့တာနော်အဲ့ဒါကိုအတန်ကျိုးလို့ပြောတယ်အတန်ဖြစ်တဲ့နေမှာအဲ့ဒီအတန်ကျိုးဟာအမှန်တန်ရေးကြည့်တယ်နော်အဲ့ဒီအတန်ကျိုးကိုဒီလိုမြန်မာစာပေပညာရှင်ဆရာဦးဖေအောင်သင်ကတော့လဲတော့ခွားနဲ့တူတယ်လို့ဥပမာပေးပါတယ်နော်ငွားလဲတွေမှာရထားတော့ထောက်ထားတဲ့လဲတော့ခွားဒီပုံပဲလဲတော့ခွားနဲ့ဒါမြင်သာဥပမာပေးတယ်ဒါကလည်းခေလဲတော့ကွာတိတ်မြင်မှုကြတော့
တော့ခဏိကြတော့ဘယ်လိုပြောလဲဆိုရင်အတန်ကျိုးဒီဗီဇောက်ထိုးနဲ့တူအင်္ဂလိပ်ကရဗီဇောက်ထိုးလို့ကြတာဒါနဲ့တူတယ်ဘယ်လိုပြောရဗီဇောက်ထိုးပဲလဲတော့ကွာအဲ့တော့အဲ့ဒီအတန်ကျိုးကနောက်ကအစွန်းတစ်ဖက်ကိုစုလို့ရတယ်ခွာလို့ရအတန်ကျိုးကိုပိတ်လို့ရတယ်ဖွင့်လို့ရတယ်အကျမ်းကြီးဟုတ်ပြီအဲ့ဒီအတန်ကျိုးကဘာအရေးကြီးလဲအစုပ်ကလေတက်လာတော့အတန်ကျိုးတစ်ခုကပိတ်ထားရင်ကျိုးပြီးထွက်အတန်ကျိုးကိုကျိုးပြီးထွက်အတန်ကျိုးတိုးထွက်တဲ့အခါမှာအတန်ကျိုးဘာဖြစ်တုံသွားတာပေါ့ထိလိုက်တော့တုံသွားအဲ့လိုတုံသွားပြီးတော့မှမဇက်တဲ့အနေလေထွက်သွားရင်လွလွလလလေထွက်သွားအဲ့ဒီအတန်ကိုတရတန်လို့ခေါ်တယ်လို့ဖွင့်ဆိုပါအဲ့တော့တရဆိုရင်ငါမင်းကလည်းယက်တည်နိုင်တဲ့အတန်ဖြစ်တယ်အမိကိုကင်းတယ်လို့ပြောတဲ့ညီမရိုးရပြောပုံပြောနေတဲ့မျိုးအခုလက်တွေ့ရအတန်ကျိုးကအဆုပ်လျာအတန်ကျိုးကိုကျိုးထွက်တဲ့အတွက်အတန်ကျိုးတုံခံတုံခံတုံခံအတန်မျိုးကိုတရတန်လို့ခေါ်တယ်ဟင်ဦးညိုရွှေဆိုကြည့်ရင်အပါတဲ့အတန်မှန်သမျှအာအာတို့အာတို့အိမ်တို့အဲ့တို့ဆိုရင်လည်းအတန်ဆိုအဲ့ဒီအတန်ကြီးအားလုံးနေတန်ညိုတုံတာအပါတဲ့အတန်မှန်သမျှအတန်ညိုတုံဘာဖြစ်လို့လဲဆိုအတန်ညိုကိုတိုးဆွဲနော်အဲ့တော့အတန်ညိုတုံလားမတုံလားသိအောင်ဘယ်လိုလုပ်ကြည့်လို့ရလဲဆိုတာဒီသူတို့ကနည်းနည်းသိလို့အောင်ပြောတာပေါ့ဒီတော့တို့ဘိုးရွာနေရင်ကလေးဘွားတို့ကနေရက်နှစ်ဖက်တည်းကိုလက်ညှိုးဆက်ပြီးတော့ဟုတ်လားဝိုးရတဲ့အတန်ကြီးကျရင်အတန်ကြီးဒုံလှုပ်တော့နေရက်ထွက်ထွက်လေးလိုက်ပြီးတော့အာအာနဲ့ဩကြည့်နေတဲ့ဒုံခွန်နဲ့အတန် vibration ပေါ့ကြာဒါတဲ့ဘူသိတာလက်ညှိုးလေးကိုလက်မျိုးဝတင်ကြည့်လိုက်ပါလက်ညှိုးကိုလက်မျိုးဝတင်ကြည့်လိုက်ရင်အာအေဥအမှန်တရားရွတ်လို့ရှိရင်ဒီအတန်ကျိုးလာလာလက်ညှိုးလာတည်တဲ့အခြေတွေရဆိုကြည့်ရင်ရအာဟူအဲအာအများရန်လာတည်အဲ့လိုအတန်ကျိုးကိုကြုံခွန်ဇေပြီးတော့ဖက်လာတဲ့အတန်ကြီးတရတန်ကြီးနော်အဲ့တော့ပထမတစ်ချက်ကတရတန်ကြီးကိုရွတ်ဆိုတဲ့အခါမှာသူလက်တွေ့ရတရတန်ကြီးအတန်ကျိုးဒုံခါတယ်အတန်ညုံတုံလားအတန်ညုံတုံပြီးတော့ဗဇက်သေးကြတော့ဗဇက်ကပွင့်တရကိုဗဇက်ပွင့်ဖွင့်ပြီးယူရတယ်ပိတ်ညုံလို့တရမဖြစ်ဘူးမှန်လားအာရင်ဗဇက်ဖွင့်အဲ့တော့ကရင်းထဲမှာကရင်းထဲမှာလွတ်လပ်စွာလေထွက်သွားပြီကရင်းထဲမှာလွတ်လပ်စွာလေထွက်သွားပြီကရင်းစွာဗဇက်ပေါ့အဲ့တော့ကရင်းထဲကနေလွတ်လပ်လေလေထွက်တယ်အဲ့တော့တရအကြောင်းပြောတဲ့အခါမှာတရရဲ့လက္ခဏာဒီတစ်ခုကိုတရဗေဒပညာရှင်တွေအဓိကထားပြောလေတရတန်ကိုရွတ်ဆိုတဲ့အခါမှာအတန်ကျိုးတုံခါတယ်ပြီးတဲ့အခါကျတော့ဂရင်းထဲမှာဂရင်းထဲကနေပြီးတော့လွတ်လပ်လေထွက်တဲ့အတန်ဖြစ်ပါလေအမှန်တမျှဒီအတန်မျိုးတွေအဲ့လိုဆိုရင်ဒီတန်ကဘယ်လိုလဲဒီတန်ကဘယ်လိုလဲဒီကငါနမတိကအတန်ကျိုးတုံခါတယ်မတုံခါဘူးနှစ်မျိုးလုံးရှိဒီတန်နေရွတ်တဲ့အခါကျတော့အတန်ကျိုးတုံတာလည်းရှိတယ်မတုံခါတုံတာလည်းရှိဦးစင်းတို့ဒီတန်တန်ကိုရွတ်ကြည့်အခါလေဇဒဘရွတ်ကြည့်အတန်ကျိုးတုံလက်မျိုးဝလက်တို့ကြီးကဇဒဘာလာလာကြည့်တန်ညူတူ။ကျန်တဲ့တန်တွေကတော့မတုံဘူး။ဟိုကကစတာပဆိုကြည့်ပါလား။ကစတာပအတန်ညူမတုံ။အဲ့တော့ဂါနဲ့ကနဲ့နှစ်ခုရှင်ပြီဆိုဂါကဂါကဂါကဇာစဇာစဒါတာဘာဘာ။ဟုတ်။အတန်ညူတုံနဲ့အတန်ညူရွတ်ရွတ်တဲ့အခါမှာကနလို vibration ကိုလေနဲ့ထိတွေ့အတန်ညိုးမတုံရင်မထိတွေ့နှစ်ခုရှင်ရွရင်သိနေအဲ့တော့ဆိုလိုတာကပြီးတယ်ကိုရွဆိုတဲ့အခါမှာအဆုပ်လေကအတန်ညိုးကိုတိုးထွက်တဲ့အခါမျိုးရှိတယ်ဂျားရဲရထွက်တဲ့အခါမျိုးရှိနော်အတန်ညိုးတုံခါတာက
Then you do say the Jare at a day Jare a little as what at him. Ain't you long he did. And rather than you do not know than you, Miran do it. Either you take a jarro, the show than he got than you do said. Kaza da ba. The show than you do mutabu, Kaza da ba, Kaza da ba. Soroga. Gina used to take a man, then you do say it than as he do say it than as he. Who didn't you think that one, Annie? Then you do say it. Adania. No? Then you don't got it, Daniga. Coda, that is it. Coda. Arabia water and a dungeon with a doom. Coda than it, dungeon. A gin and the rabbit man near the Goda. Dungeon. A dan you don't got. Gidan yu de ka jaro goda le shi de a goda le shi goda zai na dan yin ko mi a goda wa duru dara bi ya wara ya lo dan yin lo dan yin lo don mi shi ya kada da ha tara yidara ye prathama lakkhana de khu kire su nu dan ne lo tin cha dong lakkhana tara dan ni yu su re ka ma dan yu ตู้ช่วยได้แต่เจ้าตันยูนี่ดงคาเลยโกดาตันนี่ยิ่งผิดทีแรกก็จะรู้ว่าเตยนี่ลุลุลละนี่ถั่วตัวทีนั้นนี่อยู่สุเรกะจะรู้ตันยูตู้ช่วยได้คาเลยสิเรตันยูถูกจาเรอะลุลุลละถั่วได้คาเลยสิตันยูตู้ช่วยยังตันยูดงคาเลยนี่ก็มาโกดาบีรีผิดจาเรอะลุลุลละนี่ถั่วตัวได้คามาตันยูไม่ดงคาอู ไม่ต้องการอากาศดีเลยนะดูที่อันเชี่ยการอ่ะกูบอกเลยกรณีนี้ดูแลสัตว์ลีทัดดีอาหมันมียาดีอาดามันมียาดีเพราะจะฟังได้อาอีอูอีเออเออเออเนาะยี่ดานี้จ้ารอกรณีนี้ กรีนเนอร์กรีนเนอร์กรีนเนอร์อาจารย์สิที่คุณผู้ชมดีมากนี่ถ้าตัวนี้กรีนนี่โอ้ยี่ตานี่อยู่สุยตระลุบจะเรียนนี่ลุลลาลิมทับแต่นี่ยังไม่เดนี่อาจารย์สิ ดาซีฟีมาลีดเวอร์เลยแต่เลดวีอุ้มอ่ะอุ้มเป็นป้าเลยอยู่ที่นักข่าวดาซีลาฟีแต่สุกันนี่ลีดเวอร์อะไรแต่ยูฟี่อะไรยี่อะไรดีนะจ๊ะนักข่าวไปใช่คนไหนเดี๋ยวมาป้าป้าบ้านะนักข่าวดาซีฟีโอ้ตัวยี่เนี่ยมาดาซีฟีโน้ตัวยี่ยี่เนี่ยมาค่ะค่ะก้าตาตาแต่เนี่ยวันเดียวมา ป้าละดาซีนี่ที่คุณพี่บีร์มาลีดเวียดาซีนี่พี่เป็นเนี่ยที่นั่นเถอะนั่นแหละแต่เลดวีแต่ก็ตอนนี้เลดวีลีลาเรียกมาที่ตอนนี้ตระหนักเป็นลูกเวียชานาเลสระนุตระวีระดิญญาชิน พอทุกอย่างเลยสิเราชงเยอะละเออเราลุยเดียวเองภาษาสกายมาเชื่อกันอะไรมีแต่ตระหนักแต่หนึ่งยุ่งชีวะตระหนักนี่ก็ยุ่งสุดเลยค่ะมาสุขกับยันเดลอะไรเลยก็แต่ยูจูบีรถเฟียแต่เมื่อแต่ยูต้องการมุ่งสิ ที่เรียกข้าจารอแต่เจ้าเทม่าแต่ดาซีไม่ใช่เว้นเลยลุลลลลเนี่ยเดี๋ยวไม่คนลีทเวดีฮะที่นั่นยูสุเรียกข้าจารอแต่ยูดูเทดาเลยสิเดแต่ยูนึกว่าฟื้นทารุลุลลลลีทเวดาเลยสิแต่ยูดูเทดาเลยกันยูใจยังยังยี่หรือก็ได้ยี่หรือพี่เดแต่เราเรียกอารมณ์ก็ได้
ရတော့တန်ကျိုးတွေ့ထွက်ရင်ဂေါတာတန်ဖြစ်တယ်တန်ရင်းဖြစ်တယ်တန်ကျိုးအတွေ့မှုတွေပဲတွေ့ထွက်ရတာမဟုတ်ဘဲဖွင့်တယ်လို့လွတ်လပ်တွေ့အာဂေါတာကြီးတန်ရင်းဖြစ်တယ်ဒီလက်ခါမှာဟိုအာဂေါကနေစပြီးတော့သွားထိနှကန်းထိပေါ့နှကန်းထိတဏှာမဟုတ်တဏှာမှာအဒါစီတခုခုဖြစ်ပြီးတော့မှာအပြင်ဘက်ကိုတွေ့ထွက်ရတယ်အချိန်ကအပြင်ပြည်တန်နေတရတန်ကြီး အဲ့လိုခြားနာပါတယ်လို့နော်သကတန်သဘောလေ့လာတဲ့တရဗိရာပညာရှင်တွေကဟောထုတ်ပြထားတာဒီစောက်ကလေးထဲမှာလည်းပြီးတော့ပြထားပါတယ်အခြေခံသဘောကလည်းအဲ့ဒီသဘောမျိုးဖြစ်ပါနော်ဒါဆိုရင်ဒီအတန်သဘောနဲ့ပတ်သက်လို့တရဗိရာဆိုတာဒီသကတန်ဒီဝိရိကထားပြီးတော့လေ့လာတဲ့ပညာရဲ့ဖြစ်လို့ဤတန်တရတန်ဒီကိုလေ့လာတာပဲလေ့လာတဲ့အခါမှာလဲ အတန်ရှုတော့မှလည်းလေ့လာရတဲ့သဘောကိုပြီးတော့နားလည်နိုင်ပါဘူး။အဲ့တော့ဒီတော့ဒီစာကလေးထဲမှာတော့တက်နေသလောက်အဲ့ဒီဒုံသန်းစင်လာပြီးတော့အစင်လာအဖြစ်ပါဠိဩဇာအများကြီးတက်ရောက်တဲ့ဒီမှာဘာသာစကားလေ့လာတဲ့ပုံစံနဲ့ဒီတရဗိရာပညာရှင်တွေလက်တွေ့လေ့လာတဲ့ပုံစံနဲ့ဘာသာစကားလေ့လာတဲ့ပုံစံနဲ့အတန်နေသူနိုင်ရှင်ပြထားတာဆိုတော့ဘုဘက်က ယုံနာစင်လာရပြောရင်မိသားနဲ့တရားတန်ထင်ရှားတဲ့လက္ခဏာသည်မိဘသာယက်တည်ပြီးတော့တန်ဖြတ်နိုင်တယ်မိဘသာမတည့်မရတည်နိုင်နေပဲနဲ့တရားကိုမှီပြွာတာရဲ့နောက်ပြီးရင်တရားနဲ့ဘယ်လိုခြားနာတယ်ဆိုတဲ့အချက်ကိုပြောပါအခုဒီဘက်မှာတော့အခုပြောခဲ့တဲ့အတိုင်းလက်တွေ့ဟမ်သက္ကတန်ကြီးရဲ့သဘောကိုအခြေခံပြီးတော့ပြောပါတယ်ဆိုတော့ပြီးတော့ ဒီမှာတရားဗိရာစာအုပ်တွေထဲမှာဒီပုံလေးကအများပါလိရှိပါတယ်။အဲဒီပုံကဒီလူတွေရဲ့ခေါင်းမိုင်းပုံပေါ့နော်။ဒီလူတွေရဲ့ခေါင်းမိုင်းပုံကိုပြောတဲ့အခါမှာဘာတွေကအရေးပါလဲလို့ဆိုတော့ဦးသိန်းတို့ဒီလူတိုင်းမှာရှိတာပေါ့နော်။ဒီနှကန်းတွေရှိတယ်၊သွားရှိတယ်၊ရှာကိုရှာဖျားတို့ရှာလေတို့ရှာနောက်တို့တို့ခွဲလိရှိ အာကောင်ကြတော့လည်းပဲအာကောင်မှာအာကောင်ပြော့ဆိုခွဲလိရှိအဘောအာကောင်လည်းနဲ့စမ်းကြည့်ရင်မားနေတဲ့ဘက်ကိုအာကောင်မှာပေါ့ခုနောက်ကပြော့ပြော့စီပြော့စီနေတဲ့ဘက်ကိုအာကောင်ပြော့ပေါ့နော်အာကောင်မှာအာကောင်ပြော့နော်သွားသွားရင်နော်သွားရှာကိုရှာရှိရှာလေရှာနောက်နော်အတန်ကျိုးပေါ့နော်နောက်တစ်ခုရေးကြည့်တာကဒီအာကောင်ပြော့ အာကောင်ပြောအာကောင်ပြောကလည်းအရေးပါပါနော်ဒါပြောရင်းနဲ့ပါတော့ရှာတို့သွားတို့အာကောင်ပြောတို့အရေးပါဆုံးနှခမ်းတို့နှခမ်းကိုဝိုင်းလိုက်ဆုလိုက်နေတရတံမျိုးမျိုးဖြစ်အောင်လုပ်လို့ရဦးကြီးလားမျိုးမျိုးလုပ်လို့ရရှာကလည်းရှာတော့ဗဇက်တစ်ခုလုံးမှာလျှောက်သွားလို့ရအမျိုးမျိုးထိတွေ့ပြီးတော့ရှာအတံမျိုးမျိုးထွက်နိုင်တယ်သွားနေတည်တဲ့အာကောင်နဲ့တည်တဲ့နော်အာကောင်မှာနဲ့တည်တဲ့အာကောင်ပြောနေတည်တဲ့
တကားလို့ပိတ်ထားလို့ရသူ့အောက်ချလိုက်လို့ရှင်အကောင်ပြောပိတ်သွားရင်နှာခေါင်းသားအထက်ကိုလေမရောက်တော့နှာခေါင်းလမ်းကြောင်းကိုလေမသွားဘူးဒီဒီအဆုပ်အဆုပ်ကတက်လာတယ်လေနော်နှာခေါင်းလမ်းကြောင်းကိုမသွားဘဲနဲ့ဗဇက်ထဲရပဲလေထွက်အကောင်ပြောအောက်ချလိုက်တော့မှနှာခေါင်းပေါက်ကလည်းလေထွက်တယ်အဲ့တော့နှာခေါင်းပေါက်ကလေထွက်တာနဲ့မထွက်တာနဲ့လေပြည်တံတရတာမှာအရေးပါတဲ့ခွာခြားချက်ရှိတာပေါ့နှာခေါင်းကလေထွက်တဲ့သောရတန်ကဒီမျိုးနှာခေါင်းကလေမထွက်ဘဲနဲ့ဗဇက်ကပဲလေထွက်တဲ့သောရတန်ဒီမျိုးနော်နှာခေါင်းကဗဇက်ကဒီခုဇလုံးကလေထွက်တဲ့သားဒီမျိုးစသည်ဘာမှလို့ရိုးရိုးပြောရင်နာတန်ပါတယ်နာတန်ပါတာမပါတာဆိုတာအဲ့ဒီအတန်အာကောင်ပြောအောက်ချတာဘောတင်တယ်နဲ့ဆိုင်နော်ကြီးတယ်မှာလေနှာခေါင်းကလေထွက်တယ်ပြီးနာမဗဇက်ကလေထွက်တယ်ပြီးဆိုတော့ဒီအာကောင်ပြောရလဲအေးပါပဲနှာခေါင်းကလည်းအေးပါပဲအဲ့တော့သရဝိရသကတံလေးလာမှုမှာယူရိယသကတံဖြစ်ပုံအခြေခံမိလားဟာတတိယတော့လူရင်းပြဒါပြောတာပါတကယ်တော့သူတို့မြေလေးလာနေတဲ့သရဝိရကဒါရက်ကျဲပါဥမာ
ဒီတယောက်နဲ့တယောက်ဆက်သွယ်ရင်ပြောတယ်လို့ရှိတယ်။ဒါနားထောင်တယ်လို့နားသူရှိတယ်ပေါ့။နော်။လေးတွေအပြတ်သွားတဲ့သက္ကတန်ရှိတယ်ပေါ့။ပြောတယ်လို့ပြောလိုက်တယ်။သူတို့ကပြောလိုက်တယ်လေးတွေကအတန်ကြီးပြတ်သွားတယ်ဦးဇင်းတို့နားရရောက်တယ်။ဒီသုံးသူကြီး။အဲ့တော့တရဗီရသဘောရလေ။သူတို့ဒီသုံးယောက်စလုံးကနေလိလာ။သုံးယောက်စလုံးကနေ။လေးတွေကကပြောနေတယ်တရဗီရသဘောကတော့ပြောသူဘက်ကလိလာ။ဟုတ်တယ်မ
ူထွက်တယ်ဆိုပြောသူပဲကလေးနော်အဲ့ဒါကိုတရဗီရလို့ဒီတော့ရေဝင်အကျမ်းပြောပြီးမယ်အချို့ပညာရှင်တွေကဒါကိုကရိုင်းတရဗီရလို့ခေါ်တာလည်းရှိပါတယ်ကရိုင်းသကတံဖြစ်သကတံဖြစ်ပေါ်တယ်သကတံဖြစ်တရဗီရလို့လည်းခေါ်တယ်သကတံဖြစ်တဲ့တရဗီရနော်ကရိုင်းတရဗီရသကတံဖြစ်တရဗီရအပြင်ဘာတရဗီရတွေရှိလဲဆိုတော့ဒီလေကောင်ကဖြတ်သွားတဲ့တရဗီရကိုအတန်လိုင်းတရဗီရလို့အတန်လိုင်းတရဗီရဟမ်ဒီနားထောင်နေသူတွေကကြားမှုတရဗီရလို့ကြားမှုတရဗီရအဲ့တော့ဒီရလို့စီမှာတော့ဒီသကတံဖြစ်တရဗီရပဲထွန်းငါပါထွန်းငါတယ်ဆိုတာနားလေကြခရိုင်းတရဗီရဟိုအတန်လိုင်းတရဗီရလို့ကြားမှုတရဗီရလို့ကြားတော့ပြီးတော့တို့စီမှာမလေးလာနိုင်သေးပါဘူး။ဒါကြောင့်လည်းဆိုရင်သိဗ္ဗံသဘောတွေခိမိပစ္စည်းကရိယာတွေပါမှလေ့လာလို့ရ။အဲ့တော့သကတံလိုင်းလေ့လာတဲ့ဆိုယူဘဗေဒ physics သဘောပါတယ်။သကတံတိုက်တာတဲ့ပစ္စည်းကရိယာတွေဆက်ပစ္စည်းတွေပါတယ်။ဓာတ်ပုံနဲ့တော့ဥစဉ်လို့တွေ့ဘူး။အဲ့ဒါနဲ့သကတံလိုင်းအတန်လိုင်းနေပဲလို့ဖြစ်တယ်ဆိုတာလေ့လာ။ကျမ်းမှုကြတော့လေနားတဲ့ကိုသကတံပဲလို့ဝင်ပြီးတော့နောက်ဆုံးအုံနောက်တဲ့ပဲလို့ရောက်တယ်ဆိုတာဒီလေ့လာတာကြတော့လေကနနော်ဒီလူခန္ဓာဗေဒသဘောတွေပါတယ်ကနယူဘဗေဒသဘောတွေပါတယ်ဆိုတော့ဒါတွေလေ့လာနိုင်ဘူးကသူတို့ဒီမှာတော့ရှိပါထွန်းကားပါတယ်နော်ခိမိပစ္စည်းကရိယာတွေနဲ့တကယ်အန်လိုင်းတရဗေဒလို့ကြားမှုတရဗေဒအဲ့ဒါတွေလေ့လာတဲ့ပညာတွေထွန်းကားပါပြီးတော့ဘုရားကြီးမှာသင်နေတဲ့တရဗေဒဆိုတာတော့အဓိကအပြင်သကတံဖြစ်တဲ့တရဗီရ၊ကရိုင်းတရဗီရပြောတဲ့လူရဲ့ရှုထောင့်ကလိလာတဲ့တရဗီရဒါကိုပဲလိလာပါနော်။ဒါဒီပညာရက်ရဲ့အကျယ်ဝန်းသဘောကိုဒီတော့သိတဲ့လောက်ပြောပြ။နော်အဲ့ဒီကရိုင်းတရဗီရကိုအတန်လိုင်းတရဗီရကိုအတန်လိုင်းနေနေဆက်ဆက်ပြီးတော့လိလာတဲ့လိလာမှုကိုတချို့သိဗ္ဗံပညာရှင်တွေလိလာနေကြပါတယ်၊စိတ်ဝင်စားကြပါတယ်။နော်။ဒီမြန်မာစာနဲ့မြန်မာစကားဘာသာစကားနဲ့ယူဝဗီရနဲ့ဆက်ဆက်ပြီးတော့နော်အတန်လိုက်မျိုးလေ့လာတဲ့ပုံစံမျိုးနဲ့လေ့လာပါအဲ့လိုဒုတိယရှင်လေ့လာပြီးတော့အခုဩစတြေးလျရောက်နေတဲ့ပြီးတော့မေးစီဒေါက်တာသိန်းထွန်းဆိုတာရှိပါတယ်ဆောင်းကားတွေပါလေရေးပါတယ်သူကအဲ့ဒီအတန်လိုက်တရဗီရနဲ့ပါရဂူဝဲရထားတာခုနှစ်တည်းတည်းကတော့ဘာမှပြီးဒီနေ့တစ်ခါတော့လာနော်အဲ့လောက်ကလွယ်လို့ဒီလိုမျိုးစီမှာတော့အတန်လိုက်တရဗီရမထွန်းလာသေးပါစက်ကရိယာတွေလည်းမရှိသေးပါသို့တော့လက်တွေ့ကိုယ်ကိုယ်ခန္ဓာကိုအခြေခံပြီးတော့လေ့လာဒီသုံးခုမှာဘယ်ဟာအလွယ်ဆုံးလဲလို့ပြီးဒီပြောသူဘက်ကလေ့လာတာအလွယ်ဆုံးဖြစ်မှာပေါ့ပြီးတော့ရခန္ဓာကိုယ်စိတ်ပိုင်းတွားရရှာရမှန်နေကြည့်ကြည့်လာမစားပြဲကြည့်လို့ရတယ်နော်အတန်လိုက်ဆိုတော့ပစ္စည်းကရိယာမရှိဘဲနဲ့လေ့လာလို့မရခင်ဗျပစ္စည်းကရိယာမရှိဘဲလေ့လာလို့မရကျမ်းမှုတတ်ရပြရတယ်အတန်ကြီးကနေရတဲ့ပဲလို့ဝင်ပြီးတော့ဒီကောင်းနေပဲလို့ရတယ်ဆိုနေရတဲ့လက်နဲ့ကြည့်လို့ရတာမျိုးပါပဲနော်အလေသမားကိုပါဇက်ကိုကိုဦးအောင်မိုင်းကိုကိုလက်နဲ့စမ်းတတ်ပြီးလက်တွေ့လေ့လာတဲ့အခါမှာမြင်လာတဲ့အတန်ကျိုးတွေပါလေအထူးတွေ့လေ့လာတဲ့ပညာဖြစ်တဲ့တရားဒီဒါလေကရိုင်းတရဗီရသည်တရဗီရသဘောမှာအလွယ်ဆုံးဖြစ်ပါဆိုတော့အဲ့ဒီသဘောကိုအခြေခံပြီးတော့ဒီလိုမြမစကားရဲ့ဒီ ran ni tara tan ni tet ja tan ni အဲ့ဒီအတန်တွေကိုတရဗေဒရှုထောင့်ကနေလေ့လာတာလေ့လာမှုတွေအများကြီးရှိပါတယ်အဲ့ဒီထဲအခြေခံပြီးတော့တရဗေဒသဘောနဲ့လေ့လာရင်မြန်မာသကတန်တွေကိုဘယ်လိုလေ့လာနိုင်တယ်လဲသကတန်အရေးအတွက်ဘယ်လောက်ရှိလဲဒီ ran ဘယ်လောက်လဲတရတန်ဘယ်လောက်လဲညာသုံးနှန်းစင်လာလေ့လာတဲ့ဒီ ran တရတန်တွေနဲ့ဘယ်လောက်ဘယ်လိုကွာခြားတယ်လဲဆိုတာ
ဒီဇောက်ကလေးထဲမှာပြီးတော့အတတ်နိုင်ဆုံးစုနေတတ်ပါလေအဲ့ဒါကြီးသိထားခြင်းအပြင်ဘုရင်တို့အတွက်ငါတဏီမှုတဏီအထောက်ကူပြရရောက်တဲ့အတွက်ကြောင့်အဲ့ဒါကိုအခြေခံပြီးတော့ဒီပထမနေ့မှာဒီဇောက်ကလေးအခြေခံပြီးတော့ပြီးတော့ဆင်းနေပါနော်ဒါဆိုရင်တော့ဒီဘက်ပိုင်းဒီရမ်းမင်းကပြောစရာရှိတယ်လေဒီပြောပြီးတော့ပါပြီပြီးတော့အခုပြောထားတဲ့အချက်ကလေးတွေသတိထားပြီးတော့သိလိုက်ကြည့်ပါအဲ့ဒီနေ့တော့တော့ပါ